Okay, အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြပြပေးမယ့်ဗီဒီယိုလေးကလူကြီးမင်းတို့ရက်စွဲတွေနေ့တွေကိုကျွန်တော်တို့အင်္ဂလိပ်လိုတွေပဲအကြည့်များပြီးတော့မှမြန်မာလိုကြည့်ဖို့အတွက်မမှတ်မိတော့ဘူးမြန်မာလိုဖိတ်ဥပဒေကလေးတွေဘယ်လိုကြည့်ရမလဲအလွယ်တကူကြည့်လို့မရအောင်ဖြစ်နေတဲ့မိတ်ဆွေတွေအတွက်အသုံးဝင်မဲ့နည်းလမ်းလေးဖြစ်ပါတယ်ကျွန်တော်တို့ဖုန်းမှာခုလိုမျိုးလေးဒီမှာကျွန်တော်ပြမယ်ဒါမျိုးလေးဝါကောင်လာစားရှိအဲ့လိုမျိုးမြန်မာခုနှစ်ကလေးတွေမြန်မာတိတ်ကလေးနဲ့ပေါ့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာလေးပြတ်ပေးကြပါမယ်အဲ့လိုလုပ်ဖို့အတွက်ကျွန်တော်တို့ software လေးတစ်ခုလိုပါတယ်ခင်ဗျာဒီမှာ PicsArt မြန်မာ VRA ဆိုတဲ့ software လေးလိုပါတယ်အဲ့ဒါလေးကိုကျွန်တော်တို့ Play Store နဲ့လည်းတကူ download ရပါတယ်ခင်ဗျာတော့ Play Store ထဲကိုဝင်လိုက်ပါဝင်ပြီးတော့ရင်ကျွန်တော်တို့ VRA ဆိုတဲ့ဟာလေးကို download ပေးလိုက်ပါဒီမှာဒီ software လေးဖြစ်ပါတယ်အဲ့ဒီကိုရင် download ပေးလိုက်ပါခင်ဗျာအဲ့ဒီ download ပြီးတော့ပြီကျွန်တော်တို့ဖုန်းထဲမှာ install တင်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဖုန်းလေးကိုလက်ကလေးနှစ်ချောင်းနဲ့ဒီလိုမျိုး search လိုက်တဲ့အခါမှာဒီနာ widget ဆိုတဲ့ဟာလေးပါပါတယ်widget ဆိုတဲ့ဟာလေးတစ်ချက်နှိပ်လိုက်ပါဗျာ widget ဆိုတာလေးကိုတစ်ချက်နှိပ်ပြီးကျွန်တော်တို့ဒီMi Account ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါအဲ့မှာကျွန်တော်တို့ဒီပုံစံလေးနဲ့ပေါ်လာဖြစ်ပါတယ်ပုံစံလေးနဲ့ပေါ်လာရင်ကျွန်တော်တို့ကအဲ့ဒီ desktop ကိုနှိပ်ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့လိုချင်တဲ့ design ပုံစံလေးကိုရွေးလိုက်ပါကျွန်တော်တို့ဒီမှာဒါမျိုးလေးထားခြင်းနဲ့ဆိုရင်ကျွန်တော်add to desktop ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့စလုံးကာလာအရောင်လေးတွေရွေးလို့ရပါတယ်ဒီမှာအောက်ကဒီဟာတော့ကျွန်တော်တို့စလုံးပေါက်မှန်လေးတွေတစ်ချက်ပြပေးထားတာဖြစ်ပါတယ်ပုံစံလေးတွေ site အကြီးသေးပေါ်ဒါမျိုးလေးအဲ့လိုမျိုးလေးပြပေးထားတာပါကျွန်တော်လိုချင်တဲ့ကိုမြင်တာမဲ့ site လေးလိုလေးရွေးလိုက်ပါရွေးပြီးတော့ဆိုကျွန်တော်တို့တန်းလေးတစ်ချက်နှိပ်လိုက်ရင်ဒါမျိုးလေးပေါ်လာမှာဖြစ်ပါတယ်။ဒါဆိုကျွန်တော်ကပထမလောက်ထားတာတစ်ခုနဲ့အခုလောက်ထားတာနောက်တစ်ခုဆိုတော့နှစ်ခုဖြစ်သွားပါတယ်။အဲ့လေးကိုကျွန်တော်ပြန်ဖြည့်ချင်တယ်ဆိုရင်ဒီလိုမျိုးလေးလုပ်ပြီးတော့ remove လုပ်လိုက်လို့ရှိရင်ရပါတယ်။ဟုတ်ကဲ့ကျွန်တော်ပြောပြပေးတဲ့နည်းလမ်းလေးကမိတ်ဆွေတို့မြန်မာခုနှစ်တွေမြန်မာနေ့ရက်တွေကိုအလွယ်တကူကိုပုံလေးထဲမှာကြည့်လို့ရမှာဖြစ်ပါတယ်။ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်ကျေးဇူးရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးလုပ်ပြီးတော့အားပေးတော့ဖို့ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ